ကျော်ဝမ်မြို့နယ်တင်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဗဟုသုတရရှိစေရန်အတွက်ဆောင်ရွက်လျက်ရှိရာကျွေးနွားများတွင်ဖြစ်ပွားတတ်သောတောင်တန်းယောဂအကြောင်းအသိပညာပေးဆွေးနွေးပွဲတော်ဆိုကိုဒီပီလ5ရက်ညနေ4နာရီကမြို့နယ်ရုံး Community Center ခန့်မှမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်မင်္ဂလာပါရှင်ဗောက်ရဲ့အမည်နဲ့နောက်ထွက်ဆိုင်မှုပိုင်းကိုလည်းဆက်ပြီးပါပါရှင်ကျမနာမည်ကတော့သလိုင်းမင်းနဲ့ပါရှင်ဒီပွဲပြုနယ်ဝင်းမြင့်နယ်ကုသရေးဌာနမှာဦးစီးရရှိနေတာဝန်ကြပါတယ်လက်ရှိမှာတော့မြို့နယ်မှုတွေနဲ့တာဝန်ထားပါရှင်ပြောပါရှင်ကျန်းသာတောင်တန်းယောဂအကြောင်းဖြစ်ပေါ်ရတဲ့အကြောင်းကိုလည်းဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့ပါရှင်ကျွဲနာတောင်တန်းယောဂဆိုပြီးတော့နော်သိစံမှုတွေကျွဲပြီးမားတွေတို့တွေစိတ်တွေပေါ့နော်တိကလအုပ်တွေမှာဖြစ်ပွားပြီးတော့ဒူရာဆိုပြီးဘက်တီးရီးယားကြောင့်ဖြစ်ပါစေတဲ့ယောဂတစ်ခုပေါ့နော်အဲ့တတိယနာမည်ဆိုတော့ပစ္စလက်အက်ဒရက်ဆိုလို့ခေါ်ပါတယ်ဒူရာဆိုရင်ယောဂဘုရားဆိုရင်တရားတာမျိုးရောခွန်ရက်အတူပါပေါ့နော်အဲ့ဒီလိုတင်ကြပါအချွန်းနာထုံးတဲ့ယောဂဖြစ်တော်မယ်ဆိုရင်တော့လက္ခဏာတွေကဘယ်လိုလက္ခဏာတွေပြပါလဲဆိုတော့ဆွေးနွေးပါအောင်ဟုတ်ကဲ့ကျွန်းနာထုံးတဲ့ယောဂပြတော်မယ်ဆိုရင်တော့ယောဂဖြစ်ပါတယ်ကျွန်းနာပြိဿံရာဆိုရင်ဒီလေးဘင်းပေါ့နော်လေးမျိုးမှာပို့ပြီးတော့ထိတာပေါ့နော်ထိတယ်ပြီးတာလက်ရှိပုံမှန်ကျမ်းမာတဲ့အချိန်မှာရှိတဲ့လေအလျားတက်ဖို့ပြီးတော့ပူသွားတယ်ပေါ့နော်ပူတယ်ပြီးလို့ရှိရင်အသက်ရှင်ရဲ့ခါမှာပေါ့နော်အသက်ရှင်ချက်တာအရင်းပါရင်ဖြစ်တယ်ပြီးလို့ရှိရင်ဒူရာဆိုရင်ချောက်ပြီးဆိုရင်လမ်းပွိုင်းနဲ့ပေါ့နော်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေရာစပြီးတော့တတိထားလို့မယ်ဒီလိုရှိရင်ဒူရာဆိုရင်ချောက်ပြီးဆိုင်းနာပေါ့နော်လေးစံပိုင်းကြီးရှင်နေ